အားလုံးပဲမင်္ဂလာပါအောင်စီရင်းမင်းရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတွေကို C3S7M30 ရဲ့ Wit 2 RP Mission လေးနဲ့ပတ်သက်ပြီးလိုရင်းတို့ရှင်ရှင်းပြပေးသွားမှာရဲ့ဖြစ်ပါတယ်တငယ်ချင်းတို့တွေအနေနဲ့ C3S7M30 ရဲ့ Wit 2 RP Mission ဖြေနေတဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုအစအဆုံးကြည့်ပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုက်ပါတယ် Okay အစင်သေးဖြစ်ပြီဆိုရင်တော့ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်အောင်ပထမအဦးဆုံးအနေနဲ့ RP တဲကိုသွားပါမယ်မစ်ရှင်တဲကိုသွားပါမယ်မစ်ရှင်တွေထဲမှာကြီးမယ်ဆိုရင်ဒီအပေါ်ဆုံးနှစ်ခုကတော့ RP ဖွင့်လာတဲ့တငယ်ချင်းတွေအတွက်ပဲဖြစ်ပါတယ်ပထမတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ class system မှာ DS စေးထိုးအပ်ကို6ခါအသုံးပြုပေးရမှာဖြစ်ပါတယ်ဒုတိယတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ class system မှာ DS မုတ်ပုံကို16ဘွယ်ကောက်ပေးရမှာဖြစ်ပါတယ်တတိယတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ Wit 2ရဲ့အပတ်မှာမိနစ်100ပြည့်အောင်6ခါဂိမ်းစောရဲဆိုရင်တော့ဒီ mission လေးအောင်အောင်မှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ Iran Game မြေပုံရဲ့ Pochunki ဆိုတဲ့မြို့မှာ AR တနတ်နဲ့ enemy 16ကောင်းကိုတတ်ပေးရမှာဖြစ်ပါတယ် AR တနတ်ဆိုတာကတော့ M4 တို့ AK တို့ Scar တို့ M762 တို့ပြောတာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ M24 နဲ့ enemy 4ကောင်းကိုတတ်ပေးရမှာဖြစ်ပါတယ်တပွဲတဲ့တတ်ဆရာမလိုပါဘူးနောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ class system မှာ level 3အုပ်ထုပ်ဆောင်ပြီး3ပွဲနိုင်အောင်စော့ပေးရမှာဖြစ်ပါတယ်အဲ့ပွဲမှာတငယ်ချင်းတို့ကသေသွားတယ်ကို့အတင်းသားက level 3အုပ်ထုပ်ဆောင်ပြီးနိုင်သွားတယ်ဆိုရင်လည်းတငယ်ချင်းတို့က mission အောင်မှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ gain စော့လို့ပွဲပြီးသွားတဲ့အခါမှာကို့ရဲ့အတင်းသားတွေကို line 20နဲ့4ကပေးတယ်ဆိုရင်တော့ဒီ mission လေးအောင်အောင်မှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့လေဘောပြန်နေတဲ့ပီရမစ်ပေါ်ကို9ကတက်ပေးရမှာဖြစ်ပါတယ်။လေဘောပြန်နေတဲ့ပီရမစ်ပေါ်ကိုဘယ်လိုမျိုးတက်ရမလဲဆိုရင်တငယ်ချင်းတို့တွေအနေနဲ့အခုလိုမျိုးလေးပီရမစ်လာတာကိုစောင့်ပေးရမှာဖြစ်ပါတယ်။ပီရမစ်ဒီနာလေးကိုရောင်းလာပြီဆိုရင်တော့သူ့ရနဲ့သူအော်တိုပီရမစ်ပေါ်ကိုတက်ရမှာဖြစ်ပါတယ်။တငယ်ချင်းတို့တွေအနေနဲ့ဒါမျိုး9ကလုံလိုက်တဲ့ဆိုရင်တော့ဒီ mission လေးအောင်အောင်မှာဖြစ်ပါတယ်။နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ class system မှာ scarl နဲ့ enemy 20နဲ့4ကောင်းကိုတက်ပေးရမှာဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ class system မှာ sks နဲ့ enemy 10ကောင်းကိုတက်ပေးရမှာဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ arena ကိုပွဲ20နိုင်အောင်စော့ပေးရမှာဖြစ်ပါတယ်အောက်ဆုံးတစ်ခုမှာတော့တငယ်ချင်းတို့တွေအနေနဲ့ arena ကိုကိုယ့်ရဲ့တငယ်ချင်းနဲ့တူတူ12ပွဲစော့ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်အခုရှင်းပြပေးသွားတဲ့ C3S7M30 ရဲ့ Wit 2 RP mission လေးနဲ့ပတ်သက်ပြီးတငယ်ချင်းတို့တွေအနေနဲ့တော်တော်လေးကိုနားလည်သွားကြပြီလို့ထင်ပါတယ်ဟုတ်ကဲ့ပါအောင်စီဂိမ်းမင်းမှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တငယ်ချင်းတို့တွေအနေနဲ့အောင်စီဂိမ်းမင်းကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe လေးနှိပ်ထားလိုက်ပါဒါမှသာအောင်စီဂိမ်းမင်းမှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာအသေးအသေးတွေကိုတင်တိုင်းသိရှိနိုင်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲဗီဒီယိုလေးကိုစုံအောင်ကြည့်ပေးတဲ့အတွက်တငယ်ချင်းတွေအားလုံးကျေးဇူးအများကြီးတင်ပါတယ်